Okay, TBH Labs này chú vậy. Thì này màကျွန်တော်တို့ Google Pixel phone တွေက enthusiast တွေကြားထဲမှာနာမည်ရသလောက်ဘာဖြစ်လို့တကဘာလုံးနဲ့ရှင်လိုက်လို့ရှိရင်နာမည်မကြီးတာလဲဆိုတာကိုပြောပြမယ်။ကြော်ညာလေးပြီးOppo 76အားသွင်းမြန်ဆန်အသုံးခံတစ်ချက်ပဲစဉ်းစားကြည့်ဗျာကျွန်တော်တို့ဖုန်းသုံးလို့ရှိရင်နှစ်ပိုင်းပဲရှိတယ် iOS ရဲ့ Android သုံးပြီဆိုလို့ရှိရင် Google နဲ့ပတ်သက်တာကိုအနည်းနဲ့အများသုံးရတယ်အနည်းဆုံးတော့ Google Play Google Maps Gmail YouTube အဲ့လောက်ကတော့လူတိုင်းလိုသုံးရတယ်အဲ့ဒါတွေမှမပါဘူးဆိုလို့ရှိရင်ဖုန်းကိုတိတ်သဘောမကျတော့ဘူးဆိုတဲ့သူတွေရှိတယ်ဥပမာအပြင် Huawei ဖုန်းတွေကိုကြည့်ဖုန်းတွေကိုတော့လူတွေကကြိုက်ကြတယ်ဒါပေမဲ့သုံးမလားဆိုလို့ရှိရင်တချို့တွေက Google service တွေအဆင်မပြေလို့ဆိုပြီးတော့မသုံးချင်ကြတော့ဘူးပေါ့နော်အဲ့လောက်ထိကို Android လောကမှာ Google ရဲ့အခန်းကဏ္ဍကြီးတယ်ဒါပေမဲ့ Google နဲ့ပတ်သက်တာအကုန်လုံးကိုအကောင်းဆုံးသုံးချင်တယ်ဆိုလို့ရှိရင် Google ကကိုယ်တိုင်ထုတ်ထားတဲ့ Pixel ဖုန်းတွေရှိတာပဲပြောမယ်ဆိုလို့ရှိရင်သူတို့က Android လောကရဲ့ iPhone တွေလို့တောင်ပြောလို့ရတာပေါ့ Pixel ဖုန်းတွေထပ်ပို့ပြီးတော့ Google နဲ့နီးစပ်တဲ့ Google ဆန်တဲ့ဖုန်းဆိုတာမရှိတော့ဘူးဒီမှာကြည့်လိုက်ရင်အစွန်းနှစ်ဖက်ကိုမြင်ကြလိမ့်မယ်လို့ထင်တယ် Google နဲ့ပတ်သက်တာကိုသုံးဖို့အဆင်မပြေတဲ့ဖုန်းရယ် Google ကိုအကောင်းဆုံးအသုံးချလို့ရမယ်ဖုန်းရယ်ဆိုပြီးတော့အစွန်းနှစ်ဖက်ရှိတယ်ဒါပေမဲ့စိတ်ဝင်စားစရာကောင်းတာကလူတွေကကြိုက်တဲ့ဖုန်းတွေကအဲ့ဒီအစွန်းနှစ်ခုရဲ့ဂျားထဲမှာဖြစ်တာများတယ် Google services တွေလည်းသုံးလို့ရတယ်ဒါပေမဲ့ Google ကထုတ်တာကိုတော့မကြိုက်ဘူးဆိုတဲ့သူတွေပေါ့နော်ဂျားတွေက brand တွေအကုန်လုံးဝယ်သုံးကြဥပမာ Xiaomi ကအစား Samsung ကအဆုံးပေါ့နော်ဒါပေမဲ့ဒီလောက်ဖြစ်နေတဲ့ဂျားတွေက Google ကခေါင်းမမာနဲ့ Pixel တွေကိုဆက်ပြီးတော့ထုတ်နေတာအခုဆိုလို့ရှိရင် Pixel 6 series အထိရောက်နေပြီဘာဖြစ်လို့သူတို့အဲ့လိုထုတ်တာလဲဆိုတာကိုကျွန်တော်တို့အမြင်ရတော့သူတို့ထုတ်တဲ့ဖုန်းကိုဈေးကွက်မှာရှိနေစေချင်လို့ထုတ်တာအဲ့နောက်ဘက်မှာအကြောင်းပြချက်တွေတော့အများကြီးပါတယ်ပေါ့နော်ဆိုတော့ကျွန်တော်တို့အတိတ်လေးကိုနည်းနည်းပြန်သွားကြည့်အောင် history လေးနည်းနည်းပြန်ကောက်မယ်ပေါ့2013ခုနှစ်ရှေ့ပိုင်းမှာတော့ Google Play Edition ဆိုတဲ့ဖုန်းတွေရှိခဲ့တယ်အဲ့ဒီဖုန်းတွေကိုဘယ်သူတွေကထုတ်တာလဲဆိုတော့ HTC တို့ Sony တို့ Motorola LG တို့အဲ့လိုတွေကထုတ်တာ Google Play Edition ဖုန်းဆိုတာရိုးရိုး model တွေနဲ့အပြင်အဆင်တူတူပဲဒါပေမဲ့အထဲမှာပါတဲ့ software ကိုကြတော့ Google ကသတ်မှတ်ထားတဲ့အတိုင်းထားပေးရတာမျိုး Android ဖုန်းသုံးရတဲ့ experience မှာ clean အဖြစ်ဆုံးအရိုးရှင်းဆုံးဆိုတဲ့ level တစ်ခုကိုသတ်မှတ်ချင်လို့ဒီဖုန်းတွေကိုထုတ်ခဲ့တာဆိုလို့ရှိရင်အဲ့ဒီ LG တို့ HTC တို့ရဲ့ UI တွေ ROM တွေနဲ့တခြားသော app အပေါ်တွေမှာပါတဲ့ version ဆိုအဲ့ဒီဖုန်းတွေကိုကြည့်လိုက်ရင် pure Android လို့ပဲဗျာဘာမှအပေါ်မပါဘူးဒါပေမဲ့အဲ့ဖုန်းတွေကစိတ်မကောင်းတာတွေပဲကြာမခံလိုက်ဘူး2013ခုနှစ်နောက်ပိုင်းမှာအကုန်လုံးကိုပျောက်သွားတာအဲ့ဒီကောင်တွေပျောက်သွားပြီးတဲ့နောက်ပိုင်းမှာဘာဆက်ရှိနေကြလဲဆိုတော့ Google Nexus ဖုန်းတွေဆို Google Nexus ဖုန်းတွေကကြတော့နည်းနည်းလေးကွဲတယ် software ကအခုနကတော့ကျွန်တော်တို့ပြောခဲ့သလိုမျိုးပဲရိုးရိုးရှင်းရှင်းပဲ Teams တွေဘာညာတွေမပါတဲ့ clean Android experience မျိုးဒါပေမဲ့ Google Play Edition ဖုန်းတွေနဲ့မတူတာက Nexus ဖုန်းတွေက Google နဲ့ပေါင်းပြီးတော့ design လာတာဆိုလိုချင်တာကအရင်ကလိုမျိုး software ပဲပြောင်းနေတာမဟုတ်ဘူးဖုန်းရဲ့ design ကအစ software ကအဆုံး Google ကဦးဆောင်ပြီးတော့တခြားသော company တွေနဲ့ပေါင်းပြီးတော့ထုတ်တာဥပမာ Samsung တို့ Huawei တို့ပါဝင်ဖုန်း company တော်တော်များများနဲ့ပေါင်းပြီးတော့ Nexus ဖုန်းတွေအများကြီးထုတ်ခဲ့ဘူးတယ်ပြီးအဲ့ Nexus ဖုန်း model တွေကတခြား company တွေရဲ့ flagship ဖုန်းတွေကိုမှီညမ်းပြီးတော့ထုတ်တာဆိုတော့ Google ကသတ်မှတ်ထားတဲ့အကောင်းဆုံးဖုန်း experience တွေကို Nexus ဖုန်းတွေမှာတွေ့ရတယ်ပေါ့နော်တပြန်ပြီးတော့ဥပမာအနေနဲ့ပြောရရင်2015မှာတော့ထွက်ခဲ့တဲ့ Nexus 6P လို့ကောင်မျိုးအဲ့ဒီကောင်က Google နဲ့ Huawei နဲ့ပေါင်းပြီးတော့ထုတ်ထားတာအခုချိန်ပြန်စဉ်းစားကြည့်ရင်တော့ဘလို့မဖြစ်နိုင်တဲ့ကိစ္စကြီးလို့ပဲဒါပေမဲ့ဖြစ်ခဲ့တယ်ပေါ့နော် flagship specs တွေနဲ့ဟိုမှာသူ custom design လေးနဲ့လူကြိုက်တော်တော်လေးများတယ်ဒါပေမဲ့မြန်မာနိုင်ငံမှာတော့အရင်မဟုတ်လိုက်ဘူး Nexus ဖုန်းတွေကနာမည်ကြီးခဲ့တယ်ဆိုပေမဲ့သူတို့နာမည်ကြီးတဲ့အပိုင်းကတက်ကြီးပြသိလားဟို tech သမားတွေ reviewer တွေ developer တွေအဲ့လိုမျိုးဂျားထဲမှာနာမည်ကြီးတာတာမန် consumer တွေဂျားထဲမှာကတခြားသောဖုန်းတွေလောက်နာမည်မကြီးဘူး marketing အရင်မလုပ်လို့လည်းတော့ပါမယ်ထင်တယ်ဘာလို့ဆိုတော့သူတို့ကထူးချွန်ပြီးတော့အရင်ကောင်းနေတယ်ဆိုတဲ့ feature တွေလည်းမပါဘူးဗျာတခြားသောဖုန်းတွေကိုကြည့်လိုက်လို့ရှိရင်တစ်ခုမဟုတ်တစ်ခုအထူးဆန်းပါတယ် Nexus ဖုန်းတွေကကြတော့ရိုးရိုးရှင်းရှင်းနဲ့ smooth အဖြစ်ဆုံး Android experience ကိုရအောင်လုပ်ပေးရည်ရွယ်တာလူအများကိုမဆွဲဆောင်နိုင်ဘူးအဲ့ဒီ Nexus ဖုန်းတွေလာပြီးနောက်ပိုင်းမှာ Google Pixel ဆိုတဲ့ကောင်တွေစပေါ်လာတယ်တော့တခြားသောရည်ရွယ်ချက်အသစ်နဲ့ Pixel ဖုန်းတွေကို Google ကနေပြီးတော့ထုတ်ပြလာတယ်ပေါ့နော်ဒီ2016မှာ Google Pixel နဲ့ Google Pixel XL ဆိုပြီးတော့ဖုန်းနှလုံးကိုစထုတ်တယ်အဓိကသူတို့ရဲ့ selling point က camera ဆိုတော့ tech သမားတွေမဟုတ်ဘဲနဲ့တခြားသောတာမန် Android user တွေအတွက်ပါသူစိတ်ဝင်စားစရာလေးတစ်ခုဖြစ်လာတယ်ဆိုတော့ camera ကိုဦးစားပေးပြီးတော့ထုတ်ထားတာဖြစ်လို့ Pixel ဖုန်းတွေက camera ကြောင့်နာမည်စကြီးလာတယ်ပြန်စဉ်းစားကြည့်ရင် Pixel camera make sense လေနော်Apple ရဲ့ #short on iPhone ဆိုတဲ့ဟာမျိုး live fight ဖို့အတွက် Team Pixel ဆိုတဲ့ hashtag ကို Google ကစလုပ်
original pixel မှာကတည်းကမြန်မာပြည်မှာတော့သုံးတဲ့သူတွေရှိလာတယ်ပေါ့နော် pixel 2 စထွက်တော့လည်းအဲ့လိုပဲတော်တော်လေးစိတ်ဝင်စားကြတယ်အဲ့ဒီနောက်ပိုင်း pixel 3 series အထိကဟုတ်နေသေးတယ်ဒါပေမဲ့ pixel 4 ထွက်တဲ့အချိန်မှာစိတ်ဝင်စားမှုကတော်တော်လေးလျော့သွားတယ်ဘာလို့လဲဆိုတော့ face unlock လိုမျိုး feature တွေကဒီနိုင်ငံနဲ့သတ်မှတ်ထားတော့မြန်မာနိုင်ငံမှာသုံးလို့မရဘူးဒီလိုပဲ US မှာလည်းအောင်မြင်လားဆိုတော့ထင်တယ်လို့မအောင်မြင်ဘူးဘာလို့ဆိုတော့သူ့မှာသုံးထားတဲ့ tag ကအသစ်အဆန်းဖြစ်နေတယ်အဆင်မပြေတဲ့အပိုင်းတွေရှိနေတယ်တိတ်ပြီး practical မဖြစ်တာလေးတွေရှိတယ်အဲ့ဒီကနေပြီးတော့ကျွန်တော် pixel 5ကိုရောက်လာတယ်ပေါ့နော်ကျွန်တော်တို့လည်း review လုပ်ခဲ့ပါတယ် pixel 5ကိုကြတော့သူကနည်းနည်း design ပြောင်းလိုက်တယ် design ဆိုတာက philosophy ကိုပြောတာသူ flagship မဟုတ်တော့ဘူးဆိုတော့လူတွေက Google ရဲ့ pixel လို့ကြားလိုက်လို့ရှိရင် flagship လို့သတ်မှတ်ချင်ကြတာဗျာဆိုတော့အဲ့ဒီမှာစပြီးတော့နာမည်ကထက်ထိပြန်နေပေါ့နော်အဲ့ဒီနောက်ပိုင်းမှာအပြောအဆိုတွေခံပြီးတော့နာမည်တော်တော်ထိသွားတဲ့နောက်ပိုင်း pixel 6 series တွေထွက်လာတယ်အဲ့ဒီ pixel 6 series တွေကကြတော့ pixel 4 နဲ့ 5 နဲ့မှာအထိနာခဲ့တဲ့ဟာကိုအနည်းနဲ့အများတော့ပြန်ပြီးတော့အဖက်ဆယ်ပေးနိုင်ခဲ့တယ်လို့ပြောလို့ရတယ်ဒါပေမဲ့ထင်သလောက်မအောင်မြင်ပြန်ဘူးဘာဖြစ်လို့လဲဆိုတော့အကြောင်းရင်းတွေရှိတယ်ဗျ Google က Pixel phone တွေကိုထုတ်ထားတဲ့ရည်ရွယ်ချက်က iPhone killer အနေနဲ့ထုတ်တာလို့တော့ပြောလို့ရတယ်ပထမဆုံးထွက်ကြတဲ့ကကင်မရာနဲ့ပတ်သက်ပြီးတော့ iPhone ထက်ပိုကောင်းအောင်လုပ်တယ်ဒါပေမဲ့ cans hole ဆိုတာနဲ့ပဲ Apple က iPhone 11 Pro လောက်ကနေစပြီးတော့ Pixel ရဲ့ကင်မရာတွေကိုလိုက်မှီသွားတယ်ဆိုတော့ Pixel ရဲ့အခုချိန်ပြန်ကြည့်လိုက်တိုင်းမှာထူးချွန်နေတယ်ထူးခြားနေတယ်ဆိုတဲ့အချက်ကိုမပေးနေနိုင်တော့ဘူးဒါပေမဲ့တခြားဖုန်းတွေနဲ့ကွဲထွက်နေတယ်ဆိုတဲ့ vibe လေးတစ်ခုကတော့တော်တော်လေးရတယ်ပေါ့နော်အဲ့လိုကွဲထွက်နေတာကလည်းလူတွေရဲ့စိတ်ဝင်စားမှုကိုရော့သွားစေတဲ့တစ်ချက်ဖြစ်နိုင်တယ်လူတွေရဲ့သဘောတဘာဝမြင်ဘူးနေကြဖုန်းတွေကိုပို့ပြီးတော့စိတ်ဝင်စားလေးရှိတယ်ဥပမာ iPhone တို့နော် Samsung Galaxy S line Xiaomi ရဲ့ flagship အဲ့ဒါတွေကိုဖုန်းဝယ်ဖို့စဉ်းစားတိုင်းထည့်တွေးပြတဲ့ထိတ်ဆုံးက model တွေဆိုတာ Pixel အနေနဲ့ဓာတ်ရိုက်လိုက်ပြိုင်တဲ့ပြိုင်ဘက်က iPhone တစ်ခုပဲရှိတာ Pixel ကိုယ်တိုင်က Android ဖြစ်နေတဲ့အတွက်တခြားသော Android flagship တွေကိုလိုက်ရှင်ပြီးတော့လိုက်ပြိုင်နေဘူးကသူ့အလုပ်မဟုတ်နေပြန်ဘူးသူ့ရဲ့အလုပ်က Android ကို promote လုပ်ဖို့ပဲနောက်ဆုံးလေးစရာတစ်ခုကအဲ့ဒါဆိုလို့ရှိရင်ဘာကိစ္စ Pixel တွေကဆက်ရှိနေသေးတာလေအရန်လည်းမအောင်မြင်မဲနဲ့ဆက်ကလည်းထုတ်နေသေးတယ် LG လို company မှာတော့မှဖုန်းတွေဆက်မထုတ်တော့ဘဲနဲ့ရက်လိုက်တဲ့အချိန်မှာဘာဖြစ်လို့ Google ကလက်မလျှော့ကျင်တာလဲဒီတက်ကအရေးအကြီးဆုံးအချက်ကတော့သူတို့ Google ကသူတို့ရဲ့လုံနိုင်စွမ်းကိုပြချင်တာလို့ကျွန်တော်တို့ကတော့မြင်တယ် Google ကိုကြည့်လိုက်ဗျာ Google ဆိုတာ software company သူ့မှာ software နဲ့ပတ်သက်တဲ့ power အကြီးကြီးရှိတယ် Android ကအစ Google Maps အဆုံးတခြားသော Google software တွေနဲ့ service တွေနဲ့ရိုက်တက်လို့မှမကုန်ဘူးအများကြီးပဲ Google Assistant လိုမျိုးအရန် helpful ဖြစ်တဲ့ AI နဲ့သူတို့ရဲ့ရှိပြီးသား Google ecosystem ကြီးနဲ့ပေါင်းလိုက်ရင်နည်းတဲ့အကြီးမဟုတ်အဲ့ဒါတွေကိုအခြေခံပြီးတော့ Pixel phone တွေကိုထုတ်ထားတာပြီးတော့သူတို့ရဲ့ platform ကဝန်ဆောင်မှုတွေကိုလည်းဈေးရောက်ဖို့ကလည်းလိုသေးတယ်အဲ့လိုဈေးရောက်မှုအတွက်ကို Pixel phone တွေကတထောင်တင်နေရကနေပြီးတော့သူကပါပြီးတော့ကူညီပေးတယ်ဥပမာအဖြစ် Google Photo မှာ photo editing လုပ်ဖို့အတွက်တချို့သော feature တွေကိုရဖို့ဆိုလို့ရှိရင် Google One Storage Plan တစ်ခုခုကိုဝယ်သုံးမှရမယ်အဲ့ဒါလည်းမဟုတ်သေးဘူး Google ရဲ့ feature တွေကို Pixel ပေါ်မှာတခြားသောဖုန်းတွေထက်ပိုပြီးတော့ကောင်းအောင်လုပ်ပေးထားတာမျိုးလေးတွေလည်းရှိတယ်ဥပမာအဖြစ် Google Assistant ကို on device voice recognition အားကိုနဲ့ Pixel မှာအရန်မြန်အောင်လုပ်ပေးထားတာမျိုးအဲ့ဒါအရန်သိတာတယ်အခုနောက်ဆုံးထွက်ထားတဲ့ Pixel 6 series မှာဆိုလို့ရှိရင်သူများနဲ့မတူတဲ့ SoC ပေါ့နော်သူတို့ကိုယ်တိုင် design လုပ်ထားတယ်လို့ပြောတဲ့ Tensor SoC ကိုသုံးတယ်ဒါပေမဲ့အဲ့ကောင်ကလည်းထင်တော့ကြီးခီးမိရောက်တခြားဘာနဲ့မှမကွာလား AI ကိုဦးစားပေးတယ်ဘာညာပေါ့နော်သူတို့အဲ့လိုပြောတာပေါ့ဒါပေမဲ့အဲ့ဒီ SoC နဲ့အတူတူတွဲပြီးတော့ပါလာတဲ့ software ပြဿနာတွေဒါသူ့ရဲ့ first generation ကိုပိုင် SoC ဖြစ်နေလို့လည်းဖြစ်နိုင်တယ်ပေါ့နော်ဒါသူတို့အဲ့လိုအကြောင်းပြရခြင်းနဲ့ဆိုလို့ချင်းအကြောင်းပြလို့ရတယ်ဒါပေမဲ့ Google လိုမျိုး company ကြီးကနေပြီးတော့ဒီလိုမျိုးဟိုမရောက်ဒီမရောက်ဖြစ်နေတာကြီးကဥကြောင်ကြောင်တော့နိုင်တယ်ဒါပေမဲ့အဆုံးထိကြည့်လိုက်မယ်ဆိုလို့ရှိရင် Google ထုတ်ထားတဲ့ဖုန်းဆိုတာမျိုးကဈေးကွက်မှာရှိနေတာကတစ်မျိုးကောင်းတယ်မရှိနေဘူးဆိုလို့ရှိရင်လူတွေကဖုန်းမထုတ်နိုင်ဘူးလားဘာညာဝိုင်းပြောကြမယ်ပေါ့နော်ဘာလို့ဆိုတော့ Google မှာတခြားသော product တွေကလည်းအများကြီးပဲဥပမာ Apple ရဲ့ HomePod လိုမျိုး Google Nest Audio တို့အိမ်သုံးတဲ့ Nest Camera တို့ Nest Hub တို့ Chromecast တို့အများကြီးပဲဆိုတော့ဒီလိုပစ္စည်းတွေရှိနေမှာတော့ Pixel ကလည်းဒီဟာတွေအတွက် central device တစ်ခုအနေနဲ့ရှိနေတာသိတော့မဆန်းလောက်ဒါတက်ပိုတာ Google မှာ Pixel Pass ဆိုတဲ့လစဉ်ကြီးပေးရတဲ့ plan တစ်ခုရှိတယ်မြန်မာနိုင်ငံမှာမရဘူးဆိုပေမဲ့စိတ်ဝင်စားဖို့တော့ကောင်းတယ်သူကဈေးကတော့မသေးဘူးတစ်လောက်ကိုအနည်းဆုံး45ချက်ပေးရမယ်အဲ့ဒါကိုတောက်လျှောက် subscription fees ပေးနေမယ်ဆိုလို့ရှိရင်သူကနှစ်ကိုတစ်ကြိမ် latest Pixel phone တစ်လုံးရမယ်ဆိုတော့ physical တကယ် Pixel phone လုံးယူရမယ်200GB Google Cloud Storage ရမယ်ဖုန်းတစ်ခုခုထိခိုက်မိလို့ရှိရင် free ပြင်ပေးမယ် YouTube Premium ပါမယ် YouTube Premium ပါတဲ့အတွက် YouTube Music ပါညာအဲ့ဒါလည်းပါမယ် Google Play Pass ဆိုတာလည်းပါမယ် Google Play Pass ဆိုတာကသူက Google Play မှာ Premium Apps တွေ Games တွေကိုပတ်စံအပိုပေးစရာမလိုဘဲနဲ့ယူသုံးလို့ရတဲ့ service ဆိုတော့ဒါတွေအကုန်ပေါင်းပြီးတော့နှစ်တစ်ခါဖုန်းတစ်လုံးအသိရမယ်ဆိုတာမဆိုးဘူးလို့ပြောလို့ရတယ်ဒီလိုမျိုး plan တွေကိုလုပ်ပြီးတော့ဒါ Google Service တွေရောဖုန်းတွေရောတွဲရောင်းနေဆိုတာညံတော့ကောင်းတယ်ပေါ့နော်စဉ်းစားကြည့်လေ
pass ကိုတုံးလာတာဥမာတစ်နှစ်လောက်ရှိပြီဒါပေမဲ့တက်လောက်45ချက်ထပ်မပေးခြင်းတော့ဘူးထပ်မပေးခြင်းလဲပေးနေရမှာပဲဘာလို့ဆိုနှစ်မပြည့်လို့ရှိရင်ဖုန်းတစ်လုံးမရဘူးအဲ့လိုမျိုးနည်းနည်း ecosystem လေးကိုနည်းနည်းဆွဲသွင်းတဲ့ကိစ္စလေးရှိတယ်ပေါ့နော်ဆိုတော့ Google က Apple ကို US မှာနေမယ်ပေါ့နော်ဘယ်လောက်ထိ fight ချင်လဲဆိုတာအရင်သိတာတယ်သူတို့ရဲ့ဖုန်းတွေကိုမသုံးအောင်ညီမျိုးစုံနဲ့ဆွဲခေါ်တယ် service တွေကိုလည်းပို့ပြီးတော့လူသိများအောင်လုပ်တယ်အဲ့လိုလုပ်ချင်လို့ကိုပဲ Pixel ဖုန်းတွေကဆက်ပြီးတော့ရှိနေမှာပါဆိုတော့ထင်တယ်လို့မအောင်မြင်မဲနဲ့ဘာကိစ္စဒီ Pixel ဖုန်းတွေကဆက်ထွက်နေသေးတာလဲဆိုရယ်မင်းကုန်းလိုချင်တယ်ဆိုလို့ရှိရင်ဒီဗီဒီယိုကအဖြေဖြစ်လိမ့်မယ်လို့ယူဆပါတယ်ဆိုတော့ Pixel ဖုန်းတွေကိုကျွန်တော်တို့အမြင်အနေနဲ့ကြည့်မယ်ဆိုလို့ရှိရင်တော့အခု Pixel 6 series မှာ recommend ပေးဖို့ခက်နေတော့မယ်ဘာလို့ဆိုတော့မြန်မာပြည်ကလူတွေရဲ့သဘောတဘာဝအရာဖုန်းတစ်လုံးဝယ်လိုက်ရင်ဖုန်းနဲ့မပြီးဘူးဗျာ temper glass ကအစနော်ဟို cover တွေဘာညာအထိလည်းလိုချင်သေးတယ်ဖုန်းပြက်လို့ရှိရင်ဘာမှပြင်ရမလဲလို့တခုဆိုရင်ဘယ်လိုလုပ်ကြမလဲလို့ warranty ဘယ်လိုပြန်ပို့ရမှာလဲအများကြီးထည့်စဉ်းစားကြသေးတယ်အဲ့ဒါတွေစဉ်းစားလိုက်တိုင်း Pixel တွေကဝယ်ဖို့ပို့ပြီးတော့အလှမ်းဝေးသွားစေတယ်ပို့ဆိုတာတခုကဈေးသက်သာနေရင်တစ်မျိုးဗျာဈေးကလည်းမသက်သာနေပြန်ဘူးတည့်ရတိုင်းပဲဖုန်းတစ်လုံးဝယ်တော့မယ်ဆိုရင်ဈေးသတ်မှတ်လိုက်ပြီး budget သတ်မှတ်လိုက်ပြီးဆိုလို့ရှိရင်ဒီဈေးနဲ့ဘယ်ဖုန်းတွေရမလဲဆိုပြီးစဉ်းစားကြတယ်အဲ့လိုစဉ်းစားလိုက်ပြန်ရင်ကိုနဲ့တခြားသောရင်းနှီးပြီးသားတိပြီးသားဖုန်းတွေဘက်ကိုပဲပြန်ရောက်သွားကြတာအဲ့ဒါကြောင့်မို့လို့ Samsung ရဲ့ flagship တွေ iPhone တွေ Xiaomi flagship တွေအဲ့ကောင်တွေကပဲနေရာယူနေဦးမှာပဲဆိုတော့ Pixel တွေကိုစဉ်းစားလိုက်တိုင်းတခြားဖုန်းတွေကိုပြောသလိုမျိုးစကားလေးထည့်ပြောဖို့ကမလွယ်နေဘူးဆိုတော့ခင်ဗျားတို့ရော Pixel ဖုန်းတွေကိုဘယ်လိုမြင်လဲကြိုက်တဲ့သူကရောဘယ်လိုအချက်တွေကြောင့်ကြိုက်ကြတာလဲအခု Pixel 6 သုံးနေတဲ့သူတွေရှိရဆိုလို့ရှိရင်လည်းခင်ဗျားတို့ရဲ့ experience တွေကိုလည်းအောက်က comment တွေမှာဝင်ရောက်ဆွေးနွေးညှင်းခုန်သွားလို့ရပါတယ်ဆိုတော့ကျွန်တော်ပြောခဲ့တဲ့အချက်တွေနဲ့သဘောမတူဘူးလက်မခံဘူးဆိုတဲ့အချက်တွေရှိလို့ရှိရင်လည်းအောက်က comment တွေမှာကျွန်တော်ကိုဝင်ရောက်အသိပေးသွားလို့ရပါတယ် Okay နောက်နေ့မှတွေ့တော့